5 4 3 2 1 go ဒီမှာဆိုရင်တော့ဟိုပြည်သက်တွေချစ်ခင်အားပေးတဲ့အဆူရော်ဖြစ်တဲ့အဆူရော်ရီဘက်ကာဝင်းအင်ချစ်အာချီဖက်အာဂျူနီယာချစ်ကောင်ရွံ့မြတ်သူအဲပြီးသွားတဲ့အခါမှာဆိုရင်နောက်တဲ့အမှုပညာရှင်တွေအများကြီးနဲ့အတူတူအဲ DJ ပေါင်းများစွာရဲ့ချော်ပြတင်ဆက်မှုကိုဟိုအားပါတဲ့ကြည့်ရှုခံစားရမှာဖြစ်ပါတယ်ခင်ဗျာ Okay stop itဒီနေ့ကတော့ဟာအမရပူရာအိုင်ကွန်ရဲ့အိုင်ကွန်နဲ့တင်းကြပွဲဆိုရဲဒီပွဲကိုဟိုတက်ရောက်ဖြစ်တာပါခင်ဗျ။ဟုတ်ကဲ့ဒီမှာဆိုရင်တော့ဟိုပရိသတ်တွေချစ်ခင်အားပေးတဲ့အဆူရော်ဖြစ်တဲ့အဆူရော်ရီဘက်ကာဝင်းအင်ချစ်အာချီဖက်အာဂျူနီယာချစ်ကောင်ရွံ့မြတ်သူပြီးသွားတဲ့အခါမှာဆိုရင်နောက်တဲ့အမှုပညာရှင်တွေအများကြီးနဲ့အတူတူDJ ပေါင်းများစွာရဲ့ဖြော်ပြတင်ဆက်မှုကိုဟိုအားပါတဲ့ကြည့်ရှုခံစားရမှာဖြစ်ပါတယ်ခင်ဗျ။ကျွန်တော်တို့တချန်နဲ့ရွှေမင်းကြီးဆိုတာခွက်ခွာလို့လုံးဝမရပါဘူး။အဲ့တော့တချန်နဲ့ရွှေမင်းကြီးရဲ့အပေါ်မှာအမရဲ့ဂျန်ဘူတာလေးစားမှုလေးကိုပြပြပေးပါဦးခင်ဗျာ။အမရွှေမင်းကြီးပါဘူး။တချန်မှာဆိုရင်ရွှေမင်းကိုပဲကိုစားကြည့်ပြလို့မရတဲ့ကိစ္စကလည်းဒီမှာတစ်ခုတစ်ခုနဲ့ဒီမှာတစ်ခုတစ်ခုချီချာနေပြောကြရတယ်။ကျွန်တော်တို့အပတ်တွေပြည့်စုံပြီပေါ့လက်ကုပ်တော်များအပြည့်ပါဦးခင်ဗျာလက်ယူရှင်မန်ဂျေဗလာဒါဒါဒါဒီဒမ်ဒမ်ဂျမ်ဂျီဒါဒီဒမ်ဂျီဒါဒါဂျီဒါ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 ဒီဒမ်ဒမ်ဂျမ်ဂျီဒါဒီဒမ်ဒါဂျီမန်ဒူလေးဘေးလေးစစ်စီလုံးငါတော့Thank you. အော်ဒီမှာကျွန်တော်တို့9ရက်တိုင်တိုင်ကျင်းပမှာပါခင်ဗျ။အာကျွန်တော်တို့ဒီရှင်မန်းမြေကရှင်မန်းသူရှင်မန်းသားတွေကအာကျွန်တော်တို့ကြံဆိုရင်လဲသူတို့ကသိက္ကိုမျက်နှိုးပြီးတော့မှအာပါတရပျော်ရှင်ကြတယ်။အဲ့လိုပဲ20ရက်နေ့ဆိုရင်လဲမင်္ဂလာယူပြီးတော့မှအဖိုးဖွားတွေကိုကျွန်တော်တို့အာကာမှုကုသိုလ်တွေပြုလုပ်ပေးတယ်။ပြီးသွားတဲ့အခါမှာဆိုရင်ပျော်ပျော်ရှင်ရှင်နဲ့အာမြန်မာရဲ့နှစ်ကူးကိုလဲမင်္ဂလာရှိစွာပျော်ရှင်စွာနဲ့ကျင်းပတာဖြစ်တဲ့အတွက်အာကျွန်တော်20ရက်နေ့ထိပါအာဒီဟာလေးကိုရှိအောင်ပြုလုပ်ဆောင်ရထားပါခင်ဗျ။ဟုတ်အရှင်မန်းသူရှင်မန်းသားတွေကိုစပြီးတော့မှမြင်လိုက်တဲ့အခါမှာသူတို့ရဲ့ပွင့်လင်းယူတာမှုနဲ့အမှုပညာရှင်တွေပေါ်မှာအာပါတရချစ်ခင်ပြီးတဲ့စိတ်ကိုဟိုတိတ်ကိုဟိုသဘောကျပြီးတော့အဲ့တိတ်ကို impress ဖြစ်မိရယ်တိတ်ကိုလေးစားချစ်ခင်မိရယ်ပေါ့နော်အသူတို့တွေကအမှုပညာရှင်ကိုဟိုချစ်တယ်ဆိုရင်ဥလိုက်သေးလိုက်ကြီးကိုချစ်တာဗျသူတို့မှဘာမှမနာမှမရှိဘူးအသူတို့တိတ်ချစ်ရတဲ့အမှုပညာရှင်တွေကိုသူတို့အားပါတရအားပေးတယ်ပြီးသွားတဲ့ခါမှာဆိုရင်တကယ်ကိုပဲအစည်းအလုံးလုံးပြပြရှင်ရှင်နဲ့အပုပ်ပွင့်လင်းလင်းထုတ်ပြရအောင်ဟိုတိတ်သဘောကျမိရယ်ပေါ့နော်အခုလိုမျိုးဒါတော်နမင်းရဲ့ဘေးမှာလည်းဖြော်ပြရတာဖြစ်တဲ့အတွက်တိတ်ကိုဂုဏ်ယူရတဲ့အမှတ်တရလေးဖြစ်နေမှာသိကြပါရယ်ခင်ဗျာ5 4 3 2 1 go Okay, ကျေးဇူးတင်ပါတယ်ခင်ဗျာ။အဲ့တော့အခု3ယောက်ကိုရှင်မန်းသူတွေကိုဆိုတော့ဒီဆက်ကနေပထမဦးဆုံးရေလောင်းပြီးမှဆက်ပါ။ဟာ။လက်ကုပ်တယ်ချာကြည့်ပါလေ။ Okay, ကျေးဇူးတင်ရအောင်။ချာရဲ့။တတိယကတူနေမှာဒီဆုံးပါလား။ဒီကောတာလား။ဒီကဲဒီကောတာပါ။ဒီပူတာလေးရောင်းအင်းကတက်ဖို့ပဲ။နေရမျိုးတွေလည်းပူဒီဆက်ရောင်းဖို့ပဲ။လေဘူးတက်ကဖယားတို့မို့တော့ကြည့်လို့ကိန်းဘူးကလာအဲ့လိုကျောင်းကောင်းနဲ့ချိန်နေပြီဖယားတက်ကချင်းချင်းနဲ့အဲ့လိုတပြားကျဲလာပါဒီချိန်လေးမွေးလေးရဲ့ဝေသားလေးကျဲလာပါဒီချိန်လေးသေးလေးရဲ့ချိန်ခါလေးတန်တတာကျောင်းကနေမိတ်ဆွေတရားမယ်မဟာလေးကတည်းကနေစူလေပေါ်မယ်ပါမယ်ဆန္ဒလို့ပါအောက်ကြီးကနေဖြစ်တဲ့ဆော်ရီကျန်ဆန်းလို့လာမှချက်ကတည်းကနေနေရလို့ဒီပေါ်တော့ဖြစ်ကြတယ်ဒီလိုရောက်ကြရမယ်ကျန်တော့စိတ်ဝင်စားမလဲ The kind of dog don't be made in the back of the room
ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီနေ့မှာဆိုရင်လေဂျီဖန်နဲ့အစရောဂျီဖန်နဲ့ပရိသတ်တွေနဲ့ပေးတွေ့တာရဲ့ဂိမ်းလေးလေးလေကြုံလဲရမယ်လို့ထင်ပါတယ်ဗျအဲ့ဒါလေးလည်းပါပါမယ်ခင်ဗျာဟုတ်သူတို့သိပျော်တာပေါ့ဘာလို့လဲဆိုတော့လေဟိုသူတို့ကျွန်တော်ကျွန်တော်ကိုယ်တိုင်ပရိသတ်နေရာမှာခံစားတာကျွန်တော်မှလည်းဟိုသိကြရတဲ့အမှုပညာရှင်တွေအစိုးရတွေ celebrity တွေအများကြီးရှိရယ်ပေါ့နော်အဲ့တော့သူတို့ချစ်တဲ့အမှုပညာရှင်တွေနဲ့အဲ့ဒီသူတို့ချစ်ရတဲ့သူတွေနဲ့ตรงโหส่งပြီးတော့มาပေးလိုက်တယ်ဆိုရင်သူတို့อ่ะစိတ်ထဲမှာပျော်ရွှင်ခြင်းနဲ့တယ်ဗျာ international မှာဆိုလဲအဲ့ဒါဟို fan စားပြီးပြည့်ရဲ့ဆိုတာရှိပြီးသားဖြစ်တဲ့အတွက်ဒါကတကယ်ကိုပဲနှုံးနှစ်ဖက်အတွက်ဝင်ဝင် situation ဖြစ်မယ်လို့ကျွန်တော်တို့ team ယူဆပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအပါတရားချစ်ခင်ပေးကြရဲချစ်မမီးရာချစ်ပရိသတ်တွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့နှစ်သစ်မင်္ဂလာမှာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မှကောင်းသောနေ့ရက်များကိုပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးကြပါတယ်ခင်ဗျာချစ်ရတဲ့ပရိသတ်တွေအားလုံးပဲနှစ်သစ်မင်္ဂလာပါခင်ဗျာYou're the one I'm looking for.